pattern 19 ဖြစ်ပါတယ် it's time to plus verb 1 တခုလုပ်ဖို့အချိန်ရောက်ပြီဆိုတဲ့ date ပဲဖြစ်ပါတယ်စကြည့်အောင်ပါ pattern 19 it's time to plus verb 1တခုလုပ်ဖို့အချိန်ရောက်ပြီ it's time to have dinner ညစာစားဖို့အချိန်ရောက်ပြီ it's time to go home အိမ်ပြန်ဖို့အချိန်ရောက်ပြီ it's time to tell me the truth ငါ့ကိုအမှန်ပြောဖို့အချိန်ရောက်ပြီ it's time to consider the current situation လက်ရှိအခြေအနေကိုစဉ်းစားဖို့အချိန်ရောက်ပြီIt's time to break up with my girlfriend because of her unacceptable behaviors. သူမရဲ့လက်မခံနိုင်တဲ့ပြုမှုတွေကြောင့်ကျွန်တော်ရဲ့ရည်စားကိုလမ်းခွဲဖို့အချိန်ရောက်ဆက်ကြည့်အောင်ပါ It's time to change your career. မင်းရဲ့အလုပ်ကိုအသက်မွေးကြောင်းကိုပြောင်းလဲဖို့အချိန်ရောက်ပြီ It's time to pick her up. သူမကိုဝင်ခေါ်ဖို့အချိန်ရောက်ပြီ It's time to show me your talent. မင်းရဲ့အရည်အသွေးကိုငါ့ကိုပြဖို့အချိန်ရောက်ပြီ It's time to take medicine. ဆေးတောက်ဖို့အချိန်ရောက်ပြီIt's time to make the best choice. အကောင်းဆုံးရွေးချယ်ဖို့အချိန်ရောက်ပြီကျေးဇူးတင်ပါတယ်ခင်ဗျာဒါတော့ pattern 90ပေါ့နော် It's time to plus verb 1တခုလုပ်ဖို့အချိန်ရောက်ပြီဆိုတဲ့သဘောဖြစ်ပါတယ်နမူနာဝါကျလေးတွေကိုဖတ်ကြည့်ပါဟိုဗီဒီယိုကိုနားထောင်ပါနမူနာဝါကျလေးတွေကိုဖတ်ကြည့်ပါပြီးတော့အစားထိုးသုံးဆွဲကြည့်ပါခင်ဗျာဒါဆိုတော့ဒီအကြောင်းအရာလေးကိုဒီ pattern လေးကိုအပိုင်ရရှိနေပါပဲဖြစ်ပါတယ်ခင်ဗျာကျေးဇူးတင်ပါတယ်